ແມງລາບາທີນີ້ມາຈົນເຮົາຍ້າຍໄປໄດ້ຫນາເນາະຕິດຕໍ່ມາຍາມາລູຍາມາຊານະຜັດລູຢາລູຍາມາລັງກວີໄຊເນດີລີໂອຈົນດີນີ້ມາຍ້າຍໄປມາຜິດပါແດ່ທີນີ້ປັນຍາລີໂອສາດິນຫມົດດ້ວຍເມິດສຸດີແຍພົ່ງຫນ້າມາຊິແດ່ຕິດຕໍ່ EPK ລີໂອຫນີບີໂອຜັນໄລບາပြီးရင်တော့ကျောင်းဒီအောင်နာကဒီ profile ဆိုတဲ့နေရာလေးကိုတစ်ချက်နှိပ်လိုက်ပါပြီးရင်ဒီနေရာကိုရောက်လာပြီဆိုရင်ဒီအပေါ်နာကမြင်းချောင်း၃ချောင်းတဲ့နေရာလေးကိုနှိပ်လိုက်ပါပြီးသွားရင်တော့ဒီအောင်နာက setting and privacy ဆိုတဲ့နေရာလေးကိုတစ်ချက်နှိပ်ပါပြီးသွားရင်တော့အပေါ်နာကိုဆွဲတင်လိုက်ပါပြီးရင်ကျွန်တော်ဒီအောင်နာမှာ language ဆိုတဲ့ setting လေးကိုတစ်ချက်ထပ်ပြီးတော့နှိပ်ပါပြီးရင်ဒီနေရာက addlanguage ဆိုတဲ့နေရာလေးကိုတစ်ချက်နှိပ်ပါပြီးရင်ဒီနေရာမှာကျွန်တော်တို့ရဲ့နိုင်ငံပေါ့ဗျာအဲဒီနေရာမှာကျွန်တော်တို့ဒီမြန်မာပေါ့နော်မြန်မာဆိုတဲ့စာတန်လေးကိုလိုက်ပြီးတော့ကျွန်တော်တို့ရှာမှာဖြစ်ပါတယ်အဲ့မြန်မာဆိုတဲ့စာတန်လေးကိုတစ်ချက်နှိပ်လိုက်ပါအဲ့လိုလေးနှိပ်လိုက်ရင်ဒီလိုလေးဖြစ်သွားမယ်ပြီးလို့ရှိရင်တော့ကျွန်တော်ဒီအပေါ်နာက done ဆိုတဲ့နေရာလေးကိုတစ်ချက်ထပ်ပြီးတော့နှိပ်လိုက်ပါဒါဆိုလို့ရှိရင်ဒီမှာမြန်မာစာပြောင်းသွားရင်နော်ဒီမှာမြန်မာစာပြောင်းပါပြီဒီနေရာမှာကျွန်တော်တို့ကဒီ setting တွေကနေသွားပြီးတော့မြန်မာစာစာလုံးပြောင်းတာပဲပေါ့နော်စာလုံးတွေကမမှန်ဘူးဆိုလို့ရှိရင်ကျွန်တော်တို့ဒီ setting ရဲ့ကိုသွားပြီးတော့ကျွန်တော်ပြန်ပြီးတော့ setting ကိုချိန်ပေးရမှာဖြစ်ပါတယ်မိတ်ဆွေတို့ရဲ့ဖုန်းထဲမှာရှိတဲ့ဆက်သွားပုံနဲ့ setting တွေကိုတစ်ချက်နှိပ်ပြီးတော့ဝင်လိုက်ပါ setting တွေကိုရောက်လာပြီဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ addition နဲ့ setting ဆိုတဲ့နေရာလေးကိုနှိပ်ပါပြီးလို့ရှိရင်တော့ဒီ language region ဆိုတဲ့နေရာလေးကိုကျွန်တော်သွားမယ်။အဲဒီနေရာမှာတော့အခုကျွန်တော်ပြတဲ့ဖုန်းကတော့ Oppo ပေါ့နော် A89s ဖုန်းနဲ့ပြတာဖြစ်ပါတယ်။ Samsung ပဲဖြစ်ဖြစ် Vivo ပဲဖြစ်ဖြစ်တခြားဖုန်းတွေပဲဖြစ်ဖြစ်ပေါ့နော်။ဘယ်နေရာကိုသွားမယ်ဆိုတော့ဒီ language တဲကိုသွားမှာဖြစ်ပါတယ်။ language တဲကိုရောက်လာပြီဆိုလို့ရှိရင်တော့ဒီမှာ character angundi ဆိုတဲ့နေရာလေးပေါ့နော်။အဲ့နေရာလေးကိုတစ်ချက်နဲ့ဒီနေရာမှာတော့မိတ်ဆွေတွေရဲ့ဖုန်းထဲမှာဇော်ကြီးဖြစ်နေတယ်ဆိုလို့ရှိရင်တော့ဒီအောင်နာက Unicode ကိုတစ်ချက်နှိပ်ပြီးတော့ပြောင်းပေးလိုက်ပါဒီလိုမျိုးပေါ့နော် Unicode ပြောင်းသွားပြီဆိုလို့ရှိရင်တော့မိတ်ဆွေတွေရဲ့ဖုန်းထဲမှာအဲမိတ်ဆွေတွေရဲ့ TikTok မှာအဲစာလုံးမမှန်တာကနေပြီးတော့စာလုံးပြန်ပြီးတော့ဟိုမှန်သွားမှာဖြစ်ပါတယ်ဒီလိုဆိုရင်တော့ကျွန်တော်မိတ်ဆွေများ TikTok မှာမြန်မာစာလုံးပြောင်းတဲ့နေ့လေးကိုနားလည်သဘောပေါက်လိုက်မယ်လို့ယူကြည်ပါတယ်နောက်ကလည်းဒီပညာတက်လေးတွေကိုတင်ဆက်ပေးအောင်မှာဖြစ်တဲ့အတွက်ကျွန်တော်ရဲ့ Channel လေးကို Subscribe လေးတွေနှိပ်တာပေးဖို့မမေ့ပါနဲ့နော်ကျွန်တော်မိတ်ဆွေများအားလုံး Bye bye